channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်ပရိသတ်များအားလုံးပဲမင်္ဂလာပါရှင် Star Channel ရဲ့မွေးနေ့ဆူတောင်းအစီအစဉ်ကနေပြီးပရိသတ်များအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ဩဂုတ်လ9ရက်နေ့ကတော့နိုင်ငံတော်သရုပ်ဆောင်မြင်းမြတ်နဲ့မြင်းမြတ်ရဲ့ဒါလေးမြတ်သူတို့ရဲ့မွေးနေ့ပဲဖြစ်ပါရဲ့ရှင်။မြင်းမြတ်ကို1986ခုနှစ်ဩဂုတ်လ9ရက်နေ့မှာမွေးဖွားခဲ့တာဖြစ်ပြီးတော့ဒီနေ့မှာတော့အသက်34နှစ်ပြည့်ရဖြစ်ပါတယ်။မြင်းမြတ်ရဲ့ဒါလေးမြတ်သူကနှစ်နှစ်ပြည့်ရဖြစ်ပါရဲ့ရှင်။မြင်းမြတ်ကတော့သရုပ်ဆောင်လောကကို2006ခုနှစ်မှာစတင်ဝင်ရောက်ခဲ့ပါတယ်။2016ခုနှစ်မှာတော့ခင်တူအောင်နဲ့လက်ထပ်ခဲ့ပြီးတော့မြတ်သူဆိုတဲ့ဒါလေးချက်ကိုပိုင်ဆိုင်ထားခဲ့တာဖြစ်ပါတယ်။Happy birthday to you. Happy birthday to you. Happy birthday. Happy birthday. Happy birthday to you. Happy birthday ပါမြင်းမြတ်နဲ့မြင်းမြတ်အသားမြတ်သူရဲ့မြင်းမြတ်တရားဥပညာခီးလမ်းမှာအခုတည်းမခအောင်မြင်ပြီးတော့သူ့ရဲ့ညားစာကိုလည်းတင်ပိုက်နိုင်ပါစေလို့ Star Channel ကနေပြီးအဆုမကောင်းတောင်းပေးလိုက်ပါတယ်ရှင်သူနဲ့အတူဒီနေ့မှာကြားရောက်တဲ့မွေးနေ့ရှင်များအားလုံးလည်းရောရှင်စရာမွေးနေ့ညလေးဖြစ်ပါသေးရှင်တဒါ